င်္ဂလာပါရှင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မှသာငြိမ်းချမ်းရမှာဖြစ်ပြီးတော့စစ်မှန်တဲ့ငြိမ်းချမ်းရမှသာလူ့ခွင့်ရေးကိုခံစားနိုင်မှာဖြစ်ပါတယ်လူ့ခွင့်ရေးဦးတည်တဲ့ Federal Snitch ဆိုတဲ့အစီအစဉ်ကနေဒီတစ်ပတ်မှာတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိရင်ဥပဒေစိုးမိုးရေးကိုဘယ်လိုမျိုးပံ့ပိုးပေးနိုင်မလဲသတင်းမီဒီယာလွတ်လပ်ခွင့်ကိမဲ့နေခြင်းလူ့ခွင့်ရေးချိုးဖောက်ခံနေရတာတွေမတရားအသိဥပဒေပုံမှအစိုးရတက်မတော်ရဲ့လုပ်ရက်တွေနဲ့တိုင်းတိုင်းဒေသကအခြေအနေတွေဖြစ်ရက်တွေဘယ်လိုမျိုးဆက်ဆက်နေတယ်လဲစတာတွေကိုတင်ဆက်ပေးသွားမှာပါရှင်ဒီချိန်နဲ့ဒီချိန်ကြီးသတ်မှတ်ထားတဲ့ချိန်ကျွန်တော်ကတာဝန်ရှိသူလာပြီးကြောင်းကြရတယ်ဒါကတော့ကချင်ပြည်နယ်မြင့်ကြီးနာမျိုးကကချင်လူငယ်ထုလှုပ်ရှားမှုကော်မတီကဦးဆောင်ပြီးတိုက်ပွဲအတွင်းပိတ်မိနေသူတွေကိုကယ်ထုတ်ပေးရေးဆန္ဒထုတ်ဖော်နေတာကိုသက်ဆိုင်ရာရဲတပ်ဖွဲ့ရဲအရာရှိတွေကလာရောက်တားမြစ်နေတာပါတိုက်ပွဲအတွင်းပိတ်မိနေသူတွေကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးဖို့ဒေသစုံကနေလှုပ်ရှားဆောင်ရွက်နေသူတွေကိုသက်ဆိုင်ရာမြို့နယ်ရဲစခန်းတွေကငင်းစုစီဥပဒေပုံမှ၁၉နဲ့တရားစွဲဆိုအရေးယူခဲ့ပါတယ်။နိုင်ငံတကာမှာတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုအလေးထားတယ်လို့ Federal ဥပဒေ Academy တည်ထောင်သူဦးအောင်ထူကဆိုပါတယ်။အမေရိကန်ပြည်ထောင်စုမှာဆိုရင်ဒီ Congress shall make no law abridging freedom of expression လို့ Constitution မှာပြောင်းထားတယ်ဥပဒေပြုလွှတ်တော်ဟာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုကန့်သတ်တဲ့ဘယ်ဥပဒေမှခင်ပြဋ္ဌာန်းလို့မရဘူး။ဒါအမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှကလွတ်လပ်စွာထုတ်ဖော်ပြောဆိုအဲ့လိုတန်မိုးထားပြီးတော့ပြဋ္ဌာန်းခဲ့ရတယ်။ဆရာတို့ Norway, Sweden, Denmark, Finland, Scandinavia နိုင်ငံတို့ကြည့် Sweden နိုင်ငံမှာဆိုရင်ဒီမိုကရေစီကိုဘာနဲ့သွားမလဲ။ဒါလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့သွားမယ်။ဒီမိုစီကိုတခါတည်းပဲဖွင့်နေတာခင်ဗျာဒီလူလူကရွေးချယ်တင်ပြောင်းလေ90ဒါတွေပဲသူပြောရမယ်လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ရှိတော့မှာခင်ဗျာဒီမိုစီရှိတယ်ဆရာတို့နိုင်ငံမှာလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ရပြဿနာအကြီးတက်တာပဲအဲ့ဒီပုံမှာအခြေခံတဲ့သတင်းမီဒီယာကြီးပြဿနာအများကြီးတက်နေကြတာအဲ့တော့ကိန်းကောင်းပြီဒါဖြစ်ရင်လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ကိုထုတ်ဖို့ခွင့်သတင်းရယူခွင့်သတင်းစုဆောင်ခွင့်ဆိုတဲ့ဟာတွေနဲ့သတင်းမီဒီယာဆက်သက်စနာဖို့လိုအပ်လာတယ်အဲ့ဟာနှစ်ခုပေါင်းစပ်နိုင်တော့မှလွတ်လပ်စွာထုတ်ဖို့ပြောဆိုရင်တကယ်တမ်းတရှိလာတာတကယ်တော့မြန်မာနိုင်ငံမှာပြည်သူတွေရဲ့လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ကိုပိတ်ပင်တားမြစ်အရေးယူခဲ့တာအခုမှမဟုတ်ပါဘူးစစ်အစိုးရအဆက်ဆက်ကနေဒီကနေ့ဒီမိုကရေစီအစိုးရလက်ထက်လို့ခေါ်တဲ့ NLD ဦးဆောင်တဲ့အစိုးရလက်ထက်ထိတိုင်ဖြစ်ပါတယ်ဒီမေလလယ်ထဲမှာပဲငိမ့်စုစီဥပဒေပုံမှား19နဲ့တရားစွဲဆိုခံရသူ10ယောက်တော်ရှိပြီးတော့မြင်းချင်းနှမျိုးမနောခွင့်မှာလူငင်အား900ကိုဦးဆောင်ပြီးဆန္ဒထုတ်ဖော်ခဲ့တဲ့ကချင်လူငင်နှစ်ဦးကိုတော့မြို့နယ်တရားရုံးကဒဏ်ငွေကျပ်3000စီပေးဖို့အမိန့်ချမှတ်လိုက်ပါတယ်။ဒီဖြစ်ရက်တွေဟာလူထုကိုကြောက်ရွံ့အောင်နောက်တစ်ခါဒါမျိုးမလုပ်ရဲအောင်ချိန်ချောက်လိုက်တာလို့သုံးသပ်မှုတွေရှိနေပါတယ်။ဒါဟာသတင်းမီဒီယာကဏ္ဍရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုတင်ပြခွင့်ရေးသားခွင့်သတင်းရယူပိုင်ခွင့်တွေနဲ့ဆက်ဆက်နေတယ်လို့ဆိုကြပါတယ်။သတင်းညာယူခွင့်အခက်အခဲသတင်းလွတ်လပ်မှုမရှိတဲ့ဟာကတိုင်းပြည်ရဲ့ပုံရိပ်ထိခိုက်တာနိုင်ငံကမှာပေါ့နော်။ပြည်တွင်းမှာတော့မတူတဲ့အတန်တွေမတူတဲ့ဟိုထောက်ပြမှုတွေကိုသူရဖို့ဖွင့်လန်းဟိုနေသွားလိုက်မယ်ပေါ့နော်။ဒါအစိုးရအတွက်ပေါ့။လူလူအတွက်လည်းကိုဖြစ်နေတဲ့ဟာကိုတင်ပြဖို့အတွက်ဖွင့်လန်းမရှိတဲ့အခါမှာတော့တခြားသောလမ်းကြောင်းတွေနဲ့ဟိုဘယ်လိုခေါ်မလဲအခက်အခဲဖြေရှင်းဖို့ထက်ကိုဟိုဆန့်ကျင်တာမျိုးဖြစ်စေကန့်လန့်တိုက်တာမျိုးဖြစ်စေတခါလေမှပြိပခလုံဆော်ဖန်တီးတာဟိုမလွတ်လပ်တဲ့ဟာမျိုးတွေဖြစ်လာမီဒီယာကမလွတ်လပ်ရင်အဲ့ဒါမျိုးတွေဖြစ်လာနိုင်တယ်ပေါ့နော်ဒါပေမဲ့အခုအခြေအနေကတော့အစိုးရမဟုတ်တော့လေတို့ပေမဲ့အဲ့ဒီဘက်ကိုဥတည်သွားတယ်ဆိုတော့အစိုးရကပြင်ဆင်ဖို့လွတ်လပ်စွာပြောဆိုခွင့်တော့တင်ပြမီဒီယာလွတ်လပ်ခွင့်တော့အလေးထားဖို့တင်တယ်လို့တော့ကျွန်တော်ထင်တယ်ခင်ဗျာစင်စာပေါ့နော်ကျွန်တော်ပြော2012ခုနှစ် August 20ရက်နေ့မှာမီဒီယာပြေးစားကြတော့ဗောနော်ကျွန်တော်နံပါတ်တက်ထားတာတော့မီဒီယာကင်ပိစာပိကင်ပိတိုင်းဗောနော်မရှိတော့ဘူးဆိုပြီးလူတွေဟာငါတို့စင်စာမရှိတော့ဘူးလို့ထင်ကြတယ်ဒါပေမဲ့ကျွန်တော်ဆိုတာစင်စာအကြီးရှိနေတယ်လူတွေရဲ့အကြောက်တရားစင်စာရှိတယ်နောက်ပြီးတော့ကျွန်တော်လူဖယ်စီရဲ့စင်စာ public စင်စာဗောတက်ကြောက်မှုကောင်းတယ်ဥမာအဖြစ်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စမျိုးလူမျိုးရေးနဲ့ပတ်သက်တဲ့ကိစ္စမျိုး sensitive ဖြစ်တဲ့ဟာမျိုးကြလို့ကျွန်တော်ဆရာကြီးကပြောမှတက်ကြောက်ကြတယ်လူတို့ကလည်းကိုယ့်ရဲ့ကိုယ်ပိုင် Facebook တောင်ပြောမှတောက်ကြတယ်ဗျာ feedback ကအရင်ကြောက်ခုခေါ်တော့ဘာလို့ဆိုတော့နံပါတ်1ကကျွန်တော်မှဥပဒေစိုးမိုးရေးအားနေတယ်ကျွန်တော်ယူဆချက်ကိုကျွန်တော်ထုတ်ဖော်ပြောဆိုမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့တစုံတရာ NDA ဖြစ်တဲ့ခါမှာဥပဒေကြောင်းကကျွန်တော်ကောက်ွယ်ပေးနိုင်မှုအားနေတယ်ကျွန်တော်ရိုက်ခံမလားကျွန်တော်မသိဘူးအသက်ခံမလားကျွန်တော်မသိဘူးကျွန်တော်လေးစိတ်ရှိပါတော့အသက်ခံသေးတာကိုဆိုတော့ဆက်ကုတ်လေးဆိုလဲ तू မြင်တာ तू ရဲဝင် तू ပြောတယ်
ဒါပေမဲ့အဲ့ပြောကြားချက်တွေကိုခုနကပြောလူမျိုးရေးဘာသာရေးခေါင်းစဉ်တက်ပြီးတော့မှမုံတရားပြန်ပွားပြီးတော့မှသူအသက်ခံရတယ်ပေါ့နော်ကျွန်တော်အဲ့လိုရိုးလေးပဲမြင်တယ်ဒီတိုင်းပဲဒင်းစာဆရာတွေဖန်စီရထောင်ချတယ်ခုနကပြောတဲ့ဒီရခိုင်ကိစ္စအဲ့တည်း तू ကတကယ်ဖြစ်တဲ့ဖြစ်ပျက်ကို तू တည်း तू ပြောမယ်ပြောအဖြစ်ပြက်ကိုနောက်တခါအဲ့လိုမျိုးလူမဆန်တဲ့ကိစ္စမဖြစ်အောင်တားဆီးဖို့စဉ်းစားတာမလုပ်ဘဲနဲ့ဒီသတင်းမထုတ်နဲ့ဆိုတဲ့အဟာမျိုးလူတို့ကလည်းဒါကြီးကငါတို့နိုင်ငံတော်လုံခြုံရေးအတွက်မလုပ်ရဘူးဆိုတဲ့လူတက်ဝါဒကိုဦးစားပေးနေတဲ့လူအဖွဲ့စီဟာကြောက်ကြောက်ဖို့ကောင်းတယ်ဒီလိုသာဆက်ပြီးချိန်ချောင်းနေမယ်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေသတင်းမီဒီယာလွတ်လပ်ခွင့်တွေကင်းမဲ့နေမယ်ဆိုရင်တော့လူ့ခွင့်ရေးချိုးဖောက်မှုအမျိုးမျိုးသာမကဥပဒေစိုးမိုးရေးကိုပါထိခိုက်လာနိုင်တယ်လို့ဆိုကြပါတယ်ဒီတရားဥပဒေစိုးမိုးမှုကိုမဖြစ်ဟိုမဖြစ်နေစေတဲ့ဟာပေါ့နော်ဒီ rule of law မဖြစ်နေစေတဲ့အကြောင်းချက်တွေကိုကြည့်လိုက်မယ်ခုနပြောတဲ့ဒီ government sector တွေပေါ့နော်ပြီးလို့ရှိရင်ဒီ sit တက်ရှိမယ်ရဲရှိမယ်ကျွန်တော်တို့ပြောတရားရေးမှန်တိုင်းနေရှိမယ်ပေါ့နော်ဒီဟာဆို government နေမှာပါနေဒီ government sector တွေအားလုံးကဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဒီလောက်ကင်ရတယ်ကိုယ့်ရဲ့ role ပေါ့ကို role ကနေကိုကတရားဥပဒေကိုစောင့်တိပြီးတော့မှဒီဟိုဘယ်လိုပြောမလဲပို့ပြီးတော့ဟိုတရားဥပဒေစိုးမိုးတဲ့နိုင်ငံဖြစ်အောင်လုပ်ဖို့ပေါ့နော်တို့ရဲ့အခန်းကဏ္ဍနဲ့တို့ရဲ့ရည်တည်တဲ့အခါမှာတို့မမှန်ကန်ကန်ရည်တည်လားမရည်တည်ဘူးလားဆိုတဲ့အချက်တွေကိုကျွန်တော်တို့ပြည်သူက check and balance လုပ်နေရမှာမပြည်သူကနားရှိတယ်မျက်လုံးရှိတယ်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိမှသာဥပဒေစိုးမိုးရေးအတွက်ပံ့ပိုးနိုင်တယ်လို့ဆိုကြပါရယ်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေကိုဘယ်သူတွေကကန့်ကွက်နေတာလဲဘယ်သူတွေကတားဆီးပိတ်ပင်နေတာလဲဆိုတာမေးခွန်းထုတ်ဖို့လိုအပ်လာပါရယ်ဘယ်ရာတော့ခေါက်ဖြစ်ရင် round doing ဖြစ်နေတယ်ဟိုမှားနေတယ်ပေါ့ကျွန်တော်ပြောတာဟိုကျွန်တော်တို့ table money ပေါ့နော်ဒီ under the table အဲ့လိုမျိုးဟိုပတ်စံပေးလိုက်မှကျွန်တော်တို့ corruption လို့ပြောရမှာမဟုတ်ဘူးတခြားသော fraud တွေအများကြီးရှိတယ်မှဆိုလို့ရှိရင်ဒီငွေကြေးကိုကျွန်တော်တို့မသိဘဲနဲ့ကျွန်တော်တို့ပေးထားတဲ့အခွန်အခါကိုကျွန်တော်တို့မသိဘဲနဲ့ပွင့်လင်းမြင့်တာမှုမရှိဘဲနဲ့ budget reallocate တွေလုပ်နေတဲ့ဟာကလည်းဒါဆိုရင် fraud ပဲပေါ့နော်လူမျိုးတွေရှိရနောက်တစ်ခုကျတော့ငွေယူလိုက်မှမဟုတ်ဘူးသူတို့ဆုံးဖြတ်ချက်မှာတရားမျှတမှုမရှိတဲ့အကြောင်းအရာတွေပေါ့နော်သူတို့ဥပဒေကိုဟိုဘယ်လိုပြောမလဲ interpret လုပ်လိုက်တယ်ဘာသာပြန်လိုက်တယ်ကျွန်တော်တို့ရဲ့မူရင်းဒီ law ကြီးကိုပဲဘာသာပြန်လိုက်တဲ့အကြောင်းအရာမှာသူတို့ကဒီတရားမျှတမှုမရှိဘူးနောက်တစ်ခါကျတော့ independent ပေါ့နော်အဓိကလွတ်လပ်မှုမရှိဘူးဆိုတဲ့အကြောင်းအရာတွေဆိုရင်ပြည်သူတွေအားနာတွေကိုပြောလို့ရတယ်ဟုတ်ဖို့ပြောခွင့်ရှိတယ်ပေါ့နော်ဒီသူကဖြင့်ဒါကတော့မှားနေတယ်ဘသူကတော့ဖြင့်မှားနေတယ်အာဒီဟာတော့ဖြင့်ကျွန်တော်တို့စုံစမ်းစစ်ဆေးပေးတဲ့နဲ့ကျွန်တော်တို့ဒီရဲ့အဖြစ်မှန်ကိုသိလိုပါတယ်ဆိုတော့စသဖြင့်ပေါ့နော်လူမျိုးပြည်သူတွေရဲ့လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်တွေကတော့အင်မတန်မှလိုအပ်တယ်ဒါမှပဲခုနပြောတဲ့မှားရင်းနေတဲ့ဒါကျွန်တော်တို့ရဲ့စနစ်ဆိုးပေါ့နော်အကျင့်ပြတ်ချစားတဲ့စနစ်ဆိုးမှားရင်းနေတဲ့စနစ်ဆိုးကတစ်ဖြည်းဖြည်းကျွန်တော်တို့မှန်ကန်တဲ့စနစ်ကိုကျွန်တော်တို့ရောက်ရှိလာမှဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့တစ်ဖက်ကနေရှိတယ်တရားဥပဒေစိုးမိုးမှုကိုဥပဒေထက်မှဘူးမှမရှိတော့ဘူးပြည်သူကဥပဒေကိုစောင့်ကြည့်နေတယ်ပြည်သူကပြောနိုင်ဆိုနိုင်လာတယ်ဆိုတဲ့အချိန်မှာကျွန်တော်လွတ်လပ်တဲ့နိုင်ငံလေးဖြစ်လာမယ်ပေါ့နော်အဲ့ဒါတခုတိုင်းသားဒေသတွေမှာဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ဘေးရှောင်တွေရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့တောင်းဆိုတာတွေကိုတားဆီးရပိတ်ပင်တာတွေကကန့်သက်ပိတ်ပင်မှုတွေဖြစ်ပြီးဖိနှိပ်တလိုမျိုးဖြစ်နေတာလို့ဆိုကြပါတယ်ဒီအနေအထားမျိုးမှာတိုင်းသားပြည်သူတွေကြုံနေရတဲ့အခြေအနေတွေကိုပြောခွင့်မရတာထုတ်ဖော်ခွင့်မပေးတာကလူခွင့်ရေးချိုးဖောက်ခံနေရတာလို့ဦးအောင်သူကဆက်ပြီးထောက်ပြပါတယ်အဲ့တော့ဘာကြောင့်ဟိုလူတို့ရဲ့လက်တွေ့ဘဝကိုထိခိုက်လဲဆိုတာဆရာကဒီပြီးခဲ့တဲ့ဇန်နဝါရီလ26ကနေစပြီးတော့ဖေဖော်ဝါရီလ10ရက်နေ့တော်တဲ့မှာကချင်ပြည်နယ်တနိုင်းမြို့နယ်တွေမှာဖြစ်ပွားသွားတဲ့ကိစ္စကိုဒါရကပြောပြမယ်။တခြားတွေအများကြီးเนาะဒီလိုမှဖြစ်တာတွေအများကြီးပဲ။အဲ့တော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဟို26ရက်နေ့မှာရှေ့ပိုင်းတော့လည်းအများကြီးပေါ့ဗျာ26ရက်နေ့မှာသူကဒီဟိုအတိအကျမြန်မာစစ်တပ်ကဒီမင်းလာပြစ်တယ်ပြတော့ဘရင်မော်နဲ့တဝိုက်ကိုကြည့်ပြီးတော့လူလူတွေတအားကြောက်သွားကြပြီးတော့နောက်ဆုံးမှာအဲ့ရထွက်ခွာဖို့အဆုံးပြတ်ကြတယ်။ဆုံးပြတ်တော့29နှစ်ညစတင်ထွက်ခွာတယ်။ဇန်နဝါရီ29နှစ်ညစတင်ထွက်ခွာတယ်။အဲ့ဒါအဲ့ထွက်ခွာတဲ့ကာလတော်တဲမှာဖေဖော်ဝါရီလ10ရက်နေ့ကာလအထိကိုမြန်မာစစ်တပ်ကနေပြီးတော့ပိတ်ထားလိုက်တယ်။သူကသွားတဲ့လမ်းကြောင်းအဲ့ဒီအချိန်မှာအပြင်ကဇလူဟိုဘောသတင်းတိုးတဲ့ကြားလာတယ်လူတွေစိတ်ပူနေကြတယ်မိသားစုတွေစိတ်ပူတယ်အသင်းအဖွဲ့တွေစိတ်ပူတယ်ဘာသာရေးဆရာတွေစိတ်ပူတယ်ဆက်သွယ်ဖို့ကြိုးစားတယ်ဘယ်သတင်းမီဒီယာကမှပြေးမတော့စဉ်းစားကြည့်ပါเนาะအဲ့တော့လူလူခံနေရတဲ့ဘဝတွေကိုသတင်းမီဒီယာတွေကထုတ်ဖော်နိုင်တော့မှမတရားမှုတွေကိုသိပြီးတော့မှလူဝေတရားလုံးကာဝယ်ဆောင်ရှောက်ဖို့ကြိုးစားကြရမယ်လေဘယ်သတင်းမီဒီယာကမှပြေးမတော့ဒီအချိန်မှာလည်းလူထုကပဲသတင်းမှန်တွေသတင်းမီဒီယာတွေကိုရအောင်ကိုယ်တိုင်စူးစမ်းတဲ့အခါမှာဖိနှိပ်မှုတွေကညှို့နှင်းသွားတယ်လို့ဆက်ပြီးပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရရှိဖို့စူးစမ်းနေသူတွေထုတ်ဖော်ပြောဆိုနေသူတွေ
တတိယရေးသားတင်ဆက်နေသူတွေကိုဆက်သွယ်ရေးဥပဒေပုံမှား66ခါကြီးပုံမှား71မတရားအသိဆက်သွယ်မှုဥပဒေပုံမှားငိမ့်စုစီဥပဒေပုံမှား19နိုင်ငံတော်လွတ်ဝက်ချက်အဥပဒေဆိုတာနဲ့လဲတရားစွဲဆိုတာဖမ်းဆီးတာထောင်ချတာတွေရှိနေပါတယ်သူက rights နဲ့သူက restriction ဆိုရှိတယ်ပေါ့အခွင့်အရေးနဲ့ကန့်သက်ခြင်းဆိုရှိတယ်အဲ့တော့ကန့်သက်ခြင်းကများလေလေအခွင့်အရေးကနည်းသွားလေလေပဲကန့်သက်ခြင်းကနည်းလေလေအခွင့်အရေးကတက်လာလေလေပဲအဲ့တော့ခုနပြောတဲ့မီဒီယာဆန်မပြောတဲ့ဒီဆက်သွယ်ဥပဒေပါဝင်ဥပမာဆိုကြပါစို့1923ခုနှစ် State Secrets Act ဆိုရှိတယ်နိုင်ငံတော်ရွှေ့ချက်အဥပဒေဆိုရှိတယ်အဲ့နိုင်ငံတော်ရွှေ့ချက်ဥပဒေကကန့်သက်မှုအများဆုံးပြောင်းပေးထားလိုက်တာခဏအဲ့ရကိုစတင်ပြတာနဲ့အင်္ဂလန်မှာတော့မကျင့်သုံးတော့ဘူးဒီဥပဒေဟောင်းရပါရကျေတုံးလုံးပဲရှိသေးတယ်။အဲတော့နိုင်ငံတော်ရှုအပ်ချက်ဆိုတာဘာလဲလို့မေးလို့ရှိရင်ဘာလဲဆိုတာအဓိပ္ပာယ်တိကျမသိဘူး။အဲတော့အာဏာပိုင်လူတို့အဓိပ္ပာယ်ဖွင့်ကတရားဆွဲလို့ရပါလား။အဲတော့ပြောချင်တာအဲ့လိုမျိုးကန့်သက်ဟန်တာမှုကကြီးကြီးမားဖြစ်တဲ့ခါကျတော့လွတ်လပ်သောထုတ်ပြောဆိုမှုထိခိုက်တာပဲ။အဲ့ဒီတိုင်းပဲဆက်သွယ်ဥပဒေအောက်မှာလည်းပဲဟာလား။အတိဖြစ်မှုဆိုတာဘာလဲအဓိပ္ပာယ်ဖွင့်ဆိုတာမရှိဘူး။အဲကြိုက်တယ်လို့တရားဆွဲနေတာပဲ။အဲ့ခါကျတော့ဘယ်သူမှလွတ်လပ်သောထုတ်ပြောမပြောရတော့ဘူး။အဲ့လိုချင်နေဖြစ်လာတယ်။ဒီမိုကရေစီကိုလိုလားတယ်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုလိုလားတယ်ဆိုရင်နိုင်ငံတကာနိုင်ငံရဲ့ဥပဒေထဲမှာသတင်းမီဒီယာဆရာတွေရဲ့လုံပိုင်ခွင့်ကိုအသေးချာဖော်ပြပြထန်အကာအကွယ်ပေးရမယ့်အပြင်တစ်ချိန်တည်းမှာလွတ်လပ်စွာတရားစီရင်ရေးရှိဖို့လိုအပ်တယ်လို့ထောက်ပြကြပါတယ်ရှင်သတင်းမီဒီယာမထိနဲ့ထိရတဲ့သတင်းမီဒီယာသမားတွေက court မှာသူတို့ရဲ့ rights ကိုကာကွယ်ခွင့်ရှိရတယ်အစိုးရအနာမိုင်းနေမဟုတ်တာမလုပ်နဲ့မလုပ်တာနဲ့တရားစွဲဆိုခွင့်ရှိရတယ်။အခုကဒါရှိမှရှိမနေပဲ။ဒါတခုနောက်တစ်ခုကဥပဒေတွေကိုယ်တိုင်ကကိုကလွတ်လပ်သောထုတ်ပြောဆိုခွင့်ကိုအခြေခံအဖြစ်ပြရတဲ့ rights ကိုအခြေခံတဲ့ဥပဒေရှိဖို့လိုတယ်။အဲနှလုံးချိခုနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354ကိုယ်တိုင်ကကိုကသူကလွတ်လပ်သောထုတ်ပြောဆိုခွင့်ပေးထားတဲ့အောင်နဲ့ကန့်သက်ထားတာရယ်နိုင်ငံတော်လုံခြုံရေးဆိုတာကြီးကဒါကဟုတ်မှာမဟုတ်ပဲ။အဓိပ္ပာယ်အမျိုးအဖွင့်ဆိုကြတဲ့အခါကျတော့ဟာလာကန့်သတ်မှုရဲ့တိတ်ကိုများပြီးတော့မှအခွင့်အရေးကပေးတယ်အောင်ပြတာလက်တွေ့အခွင့်အရေးရှိမှမရှိပဲ။ဒါကြောင့်ဟိုသတင်းမီဒီယာအခြေအနေကတစ်နှစ်ကြာလေးပိုဆိုးလာတယ်ပိုဆိုးလာတဲ့အခြေအနေဖြစ်နေပါတယ်။